ပါတယ်တကြံမှာတော့အမှန်တမ်းပြောတော့တချင်းဆိုရတာမျိုးအကြိုက်ဆုံးပါဒီနှစ်ကတော့ပို့ပြီးတော့ special ဖြစ်တယ်ဘာကြောင့်လဲဆိုတော့ UNESCO ပေါ့နော်တကယ်ကမ္ဘာအမွေအနှစ်စီးရင်ဝင်သွားတဲ့အခါကျတော့ဒါအရှင်းပြောရင်တော့အရင်တော့ကျတော့ကိုယ့်ရဲ့မြန်မာအပိုင်းဆိုပေမဲ့လည်းသူလိုကိုလိုနဲ့ပေါ့နော်ရှိုးဟိုဖြစ်တဲ့လူတွေကဖြစ်တဲ့အခါကျတော့အခုချိန်မှာကျတော့ကိုမြန်မာအပိုင်းဆိုတာကိုလုံးဝ confirm ပေါ့ကွာကမ္ဘာသိအောင်ကြီးညာခံရတဲ့အမျိုးကတော့အရင် proud ဖြစ်တာကိုဂုဏ်ယူတာပေါ့ရောဒါတချင်တဲ့ပတ်သက်ပြီးတော့လူလေးရောမတရားသိရှိနေပါတချမ်းမျိုးအနုပညာလောကရဲ့စဝင်တွေကမန်လေးတချမ်းတောက်လျှောက်တချင်းဆိုဖြစ်တာဂျားထဲမှာဆိုလို့မြကြီးနားမှာဆိုဘူးတာပဲရှိတယ်ပုံမှန်တော့ဟိုကိုခရီးထွက်မထွက်လို့ရှိရင်အနုပညာလောကရဲ့စဝင်တွေကမန်လေးမှာပဲတချင်းဆိုဖြစ်တာမန်လေးတချမ်းတောက်လျှောက်ကြဖြစ်တာပေါ့ဒါမောက်တကယ်ဆိုမန်လေးမှာပဲမြဲတွေ့ရတယ်အဲ့ဒါဘာကြောင့်လဲမန်လေးသူဖြစ်ရှင်တော့ဟုတ်ပါဘူးဒီလိုဟိုပါပေါ့ဂျီဇက်လေရှေ့ဇက်တို့ပါနောက်ရေဇက်တို့ပါတော့မန်လေးကခေါ်လို့ပါပြီးတဲ့ခါကျမန်လေးမှာပျော်တယ်အစားတောက်တွေလည်းကောင်းတယ်မန်လေးကလူရလည်းချစ်ဖို့ကောင်းတယ်ရန်ကုန်ကတကြံကမြို့ဘူးမှမခေါ်ဘူးပေါ့နော်မန်လေးကခေါ်တယ်မြချင်းသားခေါ်တယ်နေဘက်တွေခေါ်တယ်ဆိုတဲ့အခါမှာတော့မန်လေးကိုကြတော့တငယ်ချင်းတွေပေါင်းစင်းတွေများတယ်ပြီးတော့အစားတောက်လည်းကြိုက်တယ်ဆိုတော့အခါကျတော့မန်လေးဦးစားပေးဖြစ်တာပါ